မိတ်ဆွေများအားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါကျွန်တော်တင်ဆက်ပေးသွားလိုတဲ့အကြောင်းအရာလေးကတော့ခုနှစ်သားသမီးများအတွက်တပတ်ဆောင်ဟောစာတန်းဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်နေ့ကနေ့4လ2020မှာ6ရက်နေ့4လ2020အထိတပတ်ဆောင်ခုနှစ်သားသမီးတို့အတွက်ဟောစာတန်းများတနင်္သနွေဒီကာလအတွင်းမှာစီးပွားရေးဝင်ငွေများအနည်းငယ်ညံ့နေပါမယ်ဝန်ထမ်းတွေလက်ရှိအလုပ်ကိုင်နဲ့ပတ်သက်ပြီးတော့အကြံအစီ2မျိုးဆုံးဖြတ်ချက်2မျိုးဖြစ်နေတတ်ပါတယ်။တိကျတဲ့ဆုံးဖြတ်ချက်ချဖို့ခဲယဉ်နေပါလိမ့်မယ်။ငယ်ရွယ်တဲ့သူများလူချစ်လူခင်ပေါများပြီးတော့တွားလျာမျက်နှာပွင့်လန်းနေပါလိမ့်မယ်။ချစ်ခွင့်တောင်းခံတဲ့သူပေါများနေပါလိမ့်မယ်။ငွေကြေးအပေးယူကိစ္စတွေမှာကြုံတွေ့နေရတဲ့အနောက်အချက်တွေကိုဖယ်ရှားနိုင်ပါမယ်။မတော်တဆအန္တရာယ်တတိရှိရပါမယ်။အတွေ့အကြုံဆန်းတွေရရှိပါမယ်။ကျမ်းမာရင်းနဲ့ပတ်သက်ပြီးတော့လေးဖြန်းတာခန္ဓာကိုယ်လေးလိုက်လေးလံထိုင်းမှန်းတက်တာလေးဖက်နာတလို့ခံစားရခြင်းများရှိပါတယ်အတတ်နိုင်ဆုံးအနေအထိုင်းအစာအတော့ဆင်ရှင်ပြီးတော့နေသင့်ပါတယ်ပတ်ဝန်းကျင်ရဲ့မနာလိုရှင်အမုန်းပွားရှင်အတိုက်အခံပြုရှင်တွေလည်းရှိနေပါမယ်အရေးကြီးကိစ္စတွေအတွက်တနင်္လာသားသမီးတို့နဲ့တိုင်ပင်ပြီးတော့တနင်္လာနေ့မှာအကောင့်အထည်ဖော်ရှင်တွေပြုလုပ်တင်ပါတယ်နိုင်ငံခြားခီးတွားဖို့ရည်ရွယ်ထားတဲ့သူတွေကမိမိစန္ဒပြေဝပါလိမ့်မယ်အထက်လူကြီးဖခင်အကြီးအကဲတို့ရဲ့ကျမ်းမာရေးကိုခရုစိုက်ပေးပါအိမ်ထောင်ရေးအနေငယ်ကတောက်ကစားဖျားတတ်ပါတယ်အကျိုးပေးတဲ့ကနန်းတွေကတော့တစ်သုံးချစ်ကနန်းတွေပဲဖြစ်ပါတယ်ကျမ်းမာရေးကိုခရုစိုက်ပေးပါရာတရားအနေနဲ့ရက်စားတစ်ထုပ်ကိုမိတ်ဆွေတူကိုလက်ဆောင်ပေးလိုက်ပါတနင်္လာသားသမီးများအတွက်ယခုကာလအတွင်းဝန်ထမ်းတွေလူနေရာအလုပ်နေရာအပြောင်းအလဲအပြောင်းအရွှေ့တွေရှိနေပါမယ်။မမျော်လင့်ပဲနဲ့အရာထူးတိုးရှင်းလဆာတိုးရှင်းတွေလည်းရှိနေပါမယ်။လက်ရှိအိုးအိမ်ပြန်လည်ပြင်ဆင်ရရှင်များအိုးတစ်အိမ်တစ်တွေပြောင်းရွှေ့နေထိုင်ရရှင်များရှိပါမယ်။ငယ်ရွယ်တဲ့သူဖြစ်ပါကအချစ်ရေးကိစ္စအဆင်ပြေပါမယ်။အိမ်ထောင်ပြုဖို့အကြောင်းရင်းများလည်းပေါ်ပေါက်တတ်ပါရဲ့။ကျန်းမာရေးမှာမကြကနဆေးရုံဆေးခန်းရောက်ရတတ်ပါရဲ့။သွာနာသွားကြိုက်ရှင်ရုတ်တရက်တွေးပေါင်ကြရှင်မူလဲရှင်တွေဖြစ်ပေါ်ခံစားရတတ်ပါတယ်စီးပွားဝင်ငွေကောင်းနေပါမယ်လုပ်ငန်းနှမျိုး၃မျိုးတပြိုင်တည်းလောက်ကင်နိုင်ဖို့အခွင့်အလန်းကောင်းတွေပေါ်ထွက်လာပါလိမ့်မယ်ချန်ကာအခန်းအလဲလဲကိစ္စတွေမှာပြဿနာဖြစ်တတ်ပါတယ်ဝန်းကျင်လောကမှာမရှိတော့ဘူးလို့ယူဆသတ်မှတ်ထားတဲ့သူနဲ့ပြန်လည်ဆုံတွေ့ပါမယ်အရာရာကိုအတတ်နိုင်ဆုံးစိတ်အေးအေးထားပြီးတော့လောက်ကင်ဆောင်ရွက်တင်ပါတယ်အိမ်ထောင်ရှင်တွေဖြစ်ပါကမမျော်လင့်တဲ့အခြေရေးကိစ္စတွေပေါ်ပေါက်လာတတ်ပါတယ်။အိမ်ထောင်ဖက်နဲ့အဆင်မပြေဖြစ်တတ်ပါတယ်။အကျိုးပေးတဲ့ကနန်းတွေကတော့၄၅၉ကနန်းတွေပဲဖြစ်ပါတယ်။ဒီကာလမှာကံမြင့်မားနေပါမယ်။ရာတရားအနေနဲ့လိမ္မော်ရည်တစ်ခွက်ကိုဖျားကတ်လူပေးပါ။အင်္ကာသားသမီးများအတွက်ဒီကာလအတွင်းရင်းနှီးမြုပ်နှံထားတဲ့လက်လွန်ထားတဲ့ငွေကြေးတွေပြန်လည်ရရှိပြီးတော့အကျိုးအမျက်များလည်းခံစားရတတ်ပါတယ်။တောင်ရက်ကိုခီးတွားเสียပေါ်ပေါက်လာပါကမတွားတင်ပါဘူးမဖြစ်မနေတွားရမယ်ဆိုပါကတယောက်ထဲတွားရှင်ကိုချောင်းကျင်ပြီးတော့အဖို့တယောက်နဲ့တွားပါဝန်ထမ်းဖြစ်ပါကလက်အောင်ငယ်သားတွေအတွက်ပြဿနာဖြေရှင်းရရှင်စိတ်ညစ်ရရှင်ငွေကုန်ကြေးကျများအသက်ရှင်ကြုံတွေ့ရတတ်ပါတယ်ယခုကာလအတွင်းစီးပွားရေးလုပ်ငန်းတွေကိုမိမိဆန္ဒရှိတဲ့အတိုင်းအကောင့်အထည်ဖော်လုပ်ကင်နိုင်ပါလိမ့်မယ်ကိုကြီးပန့်ပိုးပေးမဲ့သူများပေါ်ပေါက်လာပါလိမ့်မယ်ယာဟုတောက်ကြတာသမီးတို့ကိုဆရာတင်ရှင်၎င်းတို့ထံမှအကြံဉာဏ်တောင်းခံရရှင်များပြုလုပ်တင်ပါတယ်အလုံးမှာအတိုက်အခံတချို့ရင်ဆိုင်နေရပေမဲ့ကန်စတာမြင့်မားနေတဲ့ကာလမှုအကောင်းဆုံးဖြေရှင်းကြောဖြတ်နိုင်ပါပါအိမ်ထောင်ရှင်များအိမ်ထောင်ရေးတာရပါမယ်အချစ်ရေးနဲ့ပတ်သက်ပြီးတော့လူပြိုကြီးအပြိုကြီးတွေစွန်ပါလိမ့်မယ်ဂျမ်းမာရေးမတော်တဆထိခိုက်အနာတရဖြစ်တတ်ပြီးတော့တန်ဆူးရှင်လျှော်လဲရှင်များရှိပါမယ်ထီဝါဒနာပါတဲ့သူများထီကန်ဆန်းတင်ပါတယ်အကျိုးပေးတဲ့ကနန်းတွေကတော့3 5 6ကနန်းတွေပဲဖြစ်ပါတယ်အထူးဟောအနေနဲ့စိတ်ချမ်းသာစရာများနေတတ်ပါတယ်ရာတရားအနေနဲ့လူကြီးမိဘကိုတပတ်တစ်ထည်လူတန်းလိုက်ပါဗုဒ္ဓဟူယာဟုတာတမီများအတွက်ဒီကာလအတွင်းဝန်ထမ်းတွေခါနာအတွင်းမှာအစင်မပြေမှုတွေဖြစ်တတ်ပါတယ်အထက်လူကြီးအကြီးအကဲတွေရဲ့အထင်အမြင်လွဲမှားခြင်းတန်တရားဖြစ်ရှင်တွေရှိတတ်ပါတယ်အိမ်ထောင်ရှင်တွေဖြစ်ပါကမိသားစုအတွင်းတောက်ကြသားသမီးတွေကြောင့်စိတ်တော်ကရောက်ရမှုများပြဿနာဖြေရှင်းရမှုများဖြစ်နေပါမယ်။ကျန်းမာရေးနဲ့ပတ်သက်ပြီးတော့အဆုတ်အေးပတ်ရှင်အတက်ရှူမွားရှင်နှလုံးအားနည်းရှင်စတဲ့ဝေဒနာတွေကိုခံစားရတတ်ပါတယ်။စီးပွားရေးလုပ်ငန်းမှာစူးစမ်းသလောက်အောင်မြင်မှုမရတတ်ပဲနဲ့ဖြစ်နေတတ်ပါတယ်။
တင်အနေနဲ့အခြေအနေအချိန်အခါကောင်းကိုခေတ္တစောင့်ဆိုင်းတင်ပါတယ်ဘလို့စီးပွားရေးလုပ်ငန်းကိုလုပ်ကင်ပြီးဖြစ်စေကြားလူမထားဘဲနဲ့မိမိကိုယ်တိုင်ဓာတ်ရိုက်ပြောဆိုဆက်ဆံလုပ်ကင်တင်ပါတယ်ယခုအချိန်ဟာခီးထွက်နေရတာကများလို့အိမ်မှာနေရတဲ့ရက်ကအရန်နေနေတတ်ပါတယ်မိတာတင်နဲ့ပတ်သက်ပြီးတော့မာယွန်းရဲ့ရွေးရှယ်ဆုံးဖြတ်ချက်များချမှတ်မိပါမယ်အမှန်တကယ်ရွေးတင်တဲ့လူကိုပေရှားမိတတ်ပါတယ်အကျိုးပေးတဲ့ကဏ္ဍတွေကတော့တုံညအသိခွန်ကဏ္ဍတွေပဲဖြစ်ပါတယ်။အထူးဟောအနေနဲ့ကံအငန့်တွေရောပနေတတ်တဲ့ကာလပဲဖြစ်ပါတယ်။ရာတရားအနေနဲ့ဒူယတိကိုဖျားမှကတ်လူပေးပါ။ဇာတာပတိတာသမီများအတွက်ယခုကာလအတွင်းအိမ်ထောင်ရှင်တွေဖြစ်ပါကအိမ်တွင်းရေးအဆင်မပြေဖြစ်တတ်ပါတယ်။တဦးနဲ့တဦးအထင်အမြင်လွဲမှားမှုတွေဖြစ်တတ်ပါတယ်။ဝန်ထမ်းတွေဖြစ်ပါကလုပ်ငန်းခွင်ဆံပွဲဖြေဆိုရခြင်းခါနာဆရာတင်တန်းများတက်ရရှင်ပြပခီးစဉ်ပေါ်ပေါက်တက်ရှင်တွေရှိပါမယ်ငယ်ရွယ်တဲ့သူများအချစ်ရေးရှုပ်ထွေးမှုယံပြက်တနာပေါ်ရတက်မှုများရှိနေတာဖြစ်တဲ့အတွက်အထူးတတိထားတင်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့တဲရှိဆံရဝေဒနာများကြောက်ကဆံရဝေဒနာများပြင်းပြင်းထန်ထန်ခံစားရတတ်ပါတယ်အစားအသောက်အမျိုးမျိုးရောင်းဝယ်တူဖြစ်ပါကစီးပွားရေးဝင်ငွေအထူးကောင်းမွန်ပါလိမ့်မယ်ဒါပေမဲ့လုပ်ငန်းအတွင်းအချုပ်အရှင်ပြက်တနာတွေဖြေရှင်းရတတ်ပါတယ်လူအပြောင်းလဲဖြစ်ရှင်တိတ်အိမ်မှာလဲလူအဝင်ထွက်များရှင်စိတ်ရှုပ်ရရှင်တွေရှိပါမယ်။ဒါပေမဲ့ကိစ္စရတဲ့အတိုင်းမေတ္တာစိတ်တီးခံစိတ်မွေးရှင်နဲ့နိုင်อยู่ပါ။မိဟောင်းဆွေဟောင်းတွေအထောက်အကူများရရှိပါမယ်။စုပေါင်းလုပ်ငန်းအကျိုးပေးပါမယ်။အခက်အခဲတွေကျော်လွှားနိုင်ပါမယ်။ဝင်လာသမျှငွေကြေးစုဆောင်ရရှိဖို့ခက်ခဲနေပါလိမ့်မယ်။အသုံးအစွဲကိုလျှော့ချပေးပါ။ပညာရေးမှာထင်သလောက်တိုးတက်မှုမရှိဖြစ်တတ်ပါရဲ့။အကျိုးပေးတဲ့ကဏ္ဍတွေကတော့၄၆ခုကဏ္ဍတွေပဲဖြစ်ပါတယ်အထူးဟောအနေနဲ့လောက်ကင်ဆောင်ရွက်သမျှအလွယ်လွယ်အမှန်မှားဖြစ်နေတတ်ပါတယ်ရာတရားအနေနဲ့အုံတို့အကြောက်ကြောကိုဖျားမှကတ်လူပေးပါတောက်ကြာတာသမီများအတွက်ယခုတစ်ပတ်အတွင်းထီပေါက်နိုင်တဲ့ကာလဖြစ်ပြီးတော့အင်္ကာတာသမီနဲ့ဆက်တူဆက်ဖက်ထီကန်ဆန်းပေးတင်ပါတယ်လူမှုရေးကိစ္စတွေဆောင်ရွက်မှုများပြားပြီးတော့မျက်နှာပွင့်လန်းတဲ့ကာလဖြစ်ပါတယ်လုပ်ငန်းရှင်များငွေကြေးအကျိုးပေးကောင်းမွန်ပေးမယ်လေအတိုက်အခံတွေကြောင့်ပြဿနာတွေဖြေရှင်းနေရပါမယ်ပညာတင်ကြားနေသူများမိမိရဲ့ပညာရေးကိစ္စအတွက်ငွေကြေးသုံးဆွဲမှုကုန်ကျမှုတွေဖြစ်နေရတတ်ပါတယ်အိမ်ထောင်ရှင်များငွေကြေးစီးပွားဥစ္စာတိုးတက်တဲ့အချိန်ဖြစ်ပြီးအိမ်ထောင်ရေးအဆင်ပြေပေးမယ်လေမျက်နှာပွင့်လန်းမှုကြောင့်စိတ်အနှောက်အယှက်တွေကြုံရပါမယ်ချစ်သူများငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ချစ်သူနဲ့စကားများတတ်ပါတယ်ကန်ဆာတာဆက်လက်မြင့်မားတိုးတက်ပါမယ်လုပ်ငန်းခွင်မှာတွေးခေါ်ယူဆချက်များတဲ့မှန်မှန်ကန်နေတဲ့အတွက်အခွင့်အကောင်းတွေရရှိပါမယ်။အတိုက်အခံတွေဖြတ်ကျော်ရပေမဲ့လည်းအောင်မြင်မှုတွေစွတ်ခူးရခွင့်ရှိနေပါမယ်။နိုင်ငံခြားငွေကြေးအကျိုးအမြတ်တွေရရှိနိုင်ပါတယ်။လူမှုရေးကိစ္စတစ်ခုမှာစေတနာထားပြီးတော့ကူညီထားပါလဲနဲ့တင့်ရဲ့စေတနာကိုစော်ကားခံရခြင်းကြောင့်ဒေါရထွက်စိတ်ထိခိုက်စရာဖြစ်ပါမယ်။အကျိုးပေးတဲ့ကဏ္ဍတွေကတော့တင့်နဲ့၆ကဏ္ဍတွေပဲဖြစ်ပါတယ်။အထူးဟောအနေနဲ့လုပ်ငန်းစီးပွားတိုးတက်အောင်မြင်ပါလိမ့်မယ်။ရာတရားအနေနဲ့အကျော်ဆုံးကိုဖျားမှကတ်လူပေးပါ။စနေသားသမီးများအတွက်ဒီကာလအတွင်းစိတ်ဆိုးဒေါရထွက်နေမှုများလွန်မိုးနေချိန်ဖြစ်တဲ့အတွက်ဘာသာရေးပိုင်းအလေးထားဆောင်ရွက်တင်ပါတယ်။လုပ်ငန်းရှင်များငွေကြေးကျွေးမီးကိစ္စအတွက်တောကများရပါမယ်။ပညာတင်ကြားနေသူများစူးစားအထောက်မှုအားကောင်းပေမဲ့လည်းလွဲလျော်နေပါမယ်။အိမ်ထောင်ရှင်များဆွေမျိုးတားရှင်ကိစ္စများအတွက်နားလည်မှုလွဲလျော်ပါမယ်။ကိုယ့်ရဲ့ချစ်သူကိုအရင်တုန်းကထက်ပိုမိုပြီးတော့တယောစဉ်နှောင်ကြိုးများတွယ်ညိနိုင်တဲ့ကာလဖြစ်ပါတယ်။စိတ်တော့ကများပြားရတဲ့ကာလပဲဖြစ်ပါတယ်။ငွေကြေးမှာအတိုက်ခံတွေကြုံတွေ့ရပြီးတော့ဆုံးရှုံးနှိမ့်နာမှုတွေရှင်တွဲနေပါမယ်။ကျန်းမာရေးမှာအပူရှက်အပြားနဲ့ကြိုက်ခဲဝေဒနာတွေဖြစ်ပွားတတ်ပါတယ်။လုပ်ငန်းတက်နေပဲတက်မှာနေထိုင်လှုပ်ရှားဖို့အပြောင်းအလဲတွေပေါ်ပေါက်လာပါလိမ့်မယ်။ခီးတွာလာမှုများတွေ့ကြုံရတတ်ပြီးတော့အတိုက်အခံကြုံတတ်ပါတယ်။အဆက်အတွေ့ကောင်းအခွင့်အရေးကောင်းများရရှိနိုင်ပေမဲ့လည်းအကျိုးမရှိနိုင်ပါဘူး။လုပ်ငန်းအတွင်းမနာလိုတဲ့သူတူရှိနေပါမယ်။မိမိဖက်ကမမှန်ကန်ကန်တာပြုလုပ်ဆောင်ရွက်ပါ။စကားအပြောဆိုကိုတတိထားနေထိုင်တင်ပါတယ်။အကျိုးပေးတဲ့ကဏ္ဍကတော့နှစ်သုံးခုကဏ္ဍတွေပဲဖြစ်ပါတယ်။အထူးဟောအနေနဲ့ကိုရီးကိုတာကိစ္စတွေများနေတတ်ပါတယ်။ရာတရားအနေနဲ့စည်းကြံရေးကိုဖျားမှကတ်လူပေးပါ။ဟုတ်ကဲ့ပါအခုတစ်ခါကြောင့်တင်ဆက်ပေးလိုက်တဲ့အကြောင်းအလေးကတော့ခွန်ရက်သားသမီးများအတွက်တပတ်စဟောစာတန်းဆိုတဲ့အကြောင်းအလေးပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးအထူးတင်ရှိပါတယ်